အားလုံးပဲမင်္ဂလာပါမူရှိ channel မှာကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမှာကတော့ဆရာဒေါက်တာဖြူတီဟရေးသားသောဗုဒ္ဓအလိုကျ minimalism စာအုပ်ထဲမှာစိတ်ခံစားချက်တွေကျမ်းမာဖို့ဆိုတဲ့စာစုလေးပဲဖြစ်ပါတယ်နားဆင်ခံစားကြည့်ကြပါဦးရှင်စိတ်ခံစားချက်တွေကျမ်းမာဖို့ဒီလိုအပြိုင်ဆိုင်တွေများပြီးဘာမှမရေရာမတိကြတဲ့ခစ်ကြီးမှာတယောက်နဲ့တယောက်ရဲ့ငကိုစိတ်အခန်းစိတ်ဖိစီးမှုတွေကိုကင်တွယ်ဖြေရှင်းနိုင်စွမ်းလက်ရှိဘဝအခြေအနေစတဲ့အချက်တွေပေါ်မူတည်ပြီးတော့အနည်းနဲ့အများသာကြွားကြလိမ့်မယ်သူနီးသူဟန်နဲ့သူတော့စိတ်ဖိစီးနေကြတာကြီးပါပဲဒါကြောင့်စိတ်ခံစားချက်တွေကျန်းမာဖို့လှုပ်ဆောင်တဲ့အချက်တချို့ကိုမျှဝေလိုပါတယ်၁အရှိအရှိအတိုင်းလက်ခံပါရုပ်ပိုင်းဆိုင်ရာနေမကောင်းဘူးဆိုရင်နှာစီးချောင်းဆိုးခေါင်းကိုက်တာဆလို့ကင်းစားလို့ယောဂါမျိုးထိသူတစ်ပါးကိုထုတ်ပြောဖို့ဝင်မလေးကြဘူးနောက်ဆုံးကိုဗစ်တောင်မှကူးခံရပြီဆို Facebook ပေါ်တင်ပြီးပြောလိုက်ကြသေးတာစိတ်နဲ့ပတ်သက်ရင်ကြတော့ကြီးကြီးမားမားယောဂါမပြောနဲ့ပုံမှန်အားဖြင့်ဖြစ်နေတတ်တဲ့စိတ်ဖိစီးတာအထီးကျန်တာကိုကိုကိုအတုံးမကြဘူးထင်တာစာရာတွေကိုတောင်ထုတ်ပြောဖို့တွန်းဆုတ်တတ်ကြတယ်။လက်မခံနိုင်ကြဘူး။ဘာမှမဖြစ်သလိုဟန်ဆောင်နေကြတယ်။ကိုယ်တိုင်လည်းထိတ်ဆုံးရပါတယ်။ကိုအဲ့လိုဖြစ်နေတာတွေကိုသူများအောင်မပြသခြင်းဘူး။အစဉ်ပြေရဲ့လားတို့အာတင်းထားတို့လာပြောရင်တောင်စိတ်ကမကြိုက်ခြင်းဘူး။ဒီလိုတွေခံစားနေရတာဒီငါပြောညံ့လို့ weak ဖြစ်လို့ထင်နေတတ်ကြတယ်။အဲ့ဒါဒီကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးကိုအနှောက်ယှက်ပြီးနေတဲ့အဓိကအကြဆုံးအချက်လို့တောင်ပြောလို့ရတယ်။တကယ်ကဒါရီဟာပုံမှန်ပဲရှက်စရာမလိုသလို weak ဖြစ်တယ်လို့လည်းမမှတ်ယူစေခြင်းမူအဲ့လိုအရှိအရှိအတိုင်းလက်ခံတော့မှသူတစ်ပါးကိုယဉ်ပွင့်တာတို့ကျွမ်းကျင်သူနဲ့တိုင်ပင်ဆွေးနွေးတာတို့လုံနိုင်လာမှာဖြစ်တယ်။ရုပ်ပိုင်းဆိုင်ရာနေမကောင်းဖြစ်ရင်မရှက်ဘူးထုတ်ပြောတယ်။ဒီတော့ကိုယ်တိုင်လည်းလိုအပ်တဲ့ကုသမှုကိုလုပ်နိုင်တယ်။ဥပမာခေါင်းကိုက်ရင်စေးထားတောက်လိုက်တာမျိုး။မိသားစုတငယ်ချင်းစတဲ့သူတွေရဲ့ဖိမောက်မှုနားလည်မှုကိုလည်းရတယ်။သူနေမကောင်းလို့အိတ်နေတယ်တွတ်တွနေကြနော်စသဖြင့်ပေါ့။ဘလို့မှမဖြစ်တော့လို့စေးကန်းသွားမယ်ဆိုလည်းသွားလို့ရတယ်။စိတ်ပိုင်းဆိုင်ရာမှာကြအဲ့လိုထုတ်မပြောတဲ့အခါကိုကိုကိုလက်မခံတဲ့အခါကိုဟာကိုပြောင်းလဲလှုပ်ဆောင်တဲ့နာရီလည်းမလုပ်တော့ဘူး။ဥပမာတရားနာဖို့တရားထိုင်ဖို့ရှက်နေတာမျိုးငါဓာရီလုံးဖို့မလိုပါဘူးဆိုပြီးအတင်းညင်းနေတာပေါ့မိသားစုရဲ့နားလည်မှုလည်းမရတော့ဘူးမရဆိုကိုပါဖြစ်နေမှန်းသူတို့မှမသိတာကျွမ်းကျင်သူနဲ့ဆွေးနွေးမှုလုပ်ဖို့ဆရာဝန်နဲ့ပြသဖို့ဆိုတာကတော့အဝေးကြီးဖြစ်သွားတော့တာပေါ့ဒါကြောင့်ပထမဆုံးအချက်အနေနဲ့ရေးထားတာပါ1သူတစ်ပါးကိုပျော်အောင်လုပ်ပေးပါဒါကကျွန်တော်စိတ်ညစ်တိုင်းလှုပ်လေးရှိတဲ့ဤတစ်ခုအရင်အဆိုမိတ်ဆွေတွေကိုလက်ဆောင်ပေးတာအတော်ရှာတယ်။မင်္ဂလာဆောင်လက်ဖွဲ့ဆို5000ထည့်ရမလား3000ထည့်ရမလားအပြန်ပြန်အလန့်လန့်စဉ်းစားနေတဲ့သူဟာကျွန်တော်ပေါ့လက်ဆောင်ပေးမယ်ဆိုလဲသူတို့လည်းဝင်နိုင်တာပဲလေပေးမနေတော့ပါဘူးဆိုပြီးကက်စီနဲ့နေတတ်တာမှန်ပါတယ်သူတို့လည်းဒါတွေဝင်နိုင်တာပေါ့အဓိကကဝင်နိုင်ခြင်းမဝင်နိုင်ခြင်းထက်ကျွန်တော်လက်ဆောင်လေးသူတို့စီရောက်လာတဲ့အခါသူတို့ရင်ထဲမှာဖြစ်သွားတဲ့ခံစားချက်အဲ့ဒါကိုကျွန်တော်စီပြန်လာပြောတဲ့အခါကျွန်တော်ရင်ထဲဖြစ်သွားတဲ့ခံစားချက်ဒါရီရတာလူတွေကိုပျော်ရွှင်စေတာဖြစ်တယ်။တသောင်းမိုးပဲပြပြတသိန်းမိုးပဲပြပြအဲ့ဒီပမာဏတွေထက်ခံစားချက်တွေကပိုအရေးကြီးတာကိုသိချသဘောပေါက်သွားခဲ့တယ်။အဲ့လိုနဲ့ When you are not happy make other people happy ဆိုတာကကျွန်တော်အမြဲလက်ကင်ထားတဲ့ဆောင်ပုတ်ဖြစ်လာခဲ့တယ်။အခြေခံလူတန်းစားတွေကိုလှူတဲ့တန်းနဲ့တခြားတက်နိုင်တာလေးတွေလည်းကူညီပေးတယ်။အဲ့ဒီအခါသူတို့အဆင်ပြေပျော်သွားတာကိုမြင်ရရင်ကိုပါလိုက်ပျော်လာတယ်။ဒါကြောင့်ဒီနည်းလေးလဲစံကြည့်ပါ။ငွေအများကြီးကုန်မှရယ်မဟုတ်ပါဘူး။သူတစ်ပါးကိုပျော်ရွှင်စေတဲ့နည်းတွေမှတပုံကြီးရှိပါတယ်။ကိုနေတဲ့လမ်းနဲ့တွန်းလှဲလေးနဲ့လာရောက်တဲ့ဈေးတဲ့စီကနေဈေးမစစ်ပဲအားပေးလိုက်တာမျိုးအားစားလို့ပေါ့။၃အကျိုးရှိတာတွေလုပ်ပါ။ပြီးမြောက်အောင်မြင်မှုသည်ပျော်ရွှင်မှုအတွက်အထူးအောက်ဆုံးစီးတစ်ခွက်ဖြစ်ပါတယ်။တ
တခါတလေစိတ်တွေညစ်ရင်ဆိုရှယ်မီဒီယာပဲတစ်ချိန်လုံးထိုင်သုံးနေမိတယ်။အဲ့လိုကနေငါတော့ဒီနေ့လည်းဘာမှအလုံးမဖြစ်ပြန်ဘူးဆိုတာမျိုးဖြစ်လာတယ်။အဲ့တော့စိတ်ပေါ်ညစ်ရပြန်တယ်ပေါ့။တန်တရာလဲနေတာ။ဒါကြောင့်တနေ့တာတိုင်းအတွက်အကျိုးရှိတာတွေလှုပ်ဖြစ်နေဖို့လိုပါတယ်။ရုပ်ရှင်ကြည့်တာ၊တခြင်းနားထောင်တာ၊ပကြီးဆွဲတာစသဖြင့်ကိုယ်ဝါဒနာပါတာလေးတွေလုပ်မယ်။တစ်ခုခုကိုလေးလာသင်ယူနေမယ်။ဘာသာရေးနဲ့ပတ်သက်လို့လည်းလုပ်မယ်။ဒီလိုသာတနေ့တာအချိန်စရာပြည်နေရင်စိတ်ကညင်ညူးဖို့အချိန်နဲ့သွားမယ်လေနေ့စဉ်မှတ်တမ်းရေးပါတနေ့တနေ့ကိုဘာတွေလုပ်ခဲ့တယ်ဆိုတာကိုမှတ်တမ်းသဘောရေးတာပြီးရင်အကျိုးရှိတာတွေကို highlight လုပ်အဲ့လိုလေးတွေများနေတဲ့နေ့ဆိုနေလို့ကောင်းတယ်ပေါ့အရေးမပါတာတွေနဲ့ပဲကုံသွားတဲ့နေ့ highlight လေးတွေမရှိတဲ့နေ့ဆိုနေလို့မကောင်းဘူးပေါ့လာတလကုံသွားရင်လေကိုလုံးနိုင်ခဲ့တာတွေကိုအနှစ်ချုပ်လို့ရတယ်။စိတ်ဖိစေရင်အဲ့ဒါလေးတွေပြန်ပြန်ဖတ်ပြီးအားပြန်ယူလို့လည်းရတယ်။အဲ့လိုမဟုတ်ပဲခံစားချက်တွေခြားရတာမျိုးလည်းလုပ်လို့ရတယ်။ journaling လုပ်တယ်ခေါ်တာပေါ့။စိတ်အားဖိစေတဲ့အခါစိတ်ဓာတ်ရာတွေရထားတဲ့အခါပေါ်လာသမျှခံစားချက်တွေကိုခြားခြားရေးထားခြင်းဖြင့်ကုစားလို့ရတယ်။ငါကိုလက်လေးကျင်ခံလုပ်ပါကိုယ်လေးလေးကျင်ခံလို့ရင်ခန္ဓာကိုယ်မှာအန်ဒိုဖင်လို့ခေါ်တဲ့ဟော်မုန်းတွေထွက်လာတယ်။အဲ့ဒါတွေကလူရဲ့စိတ်ခံစားချက်ကိုကောင်းစေတယ်၊စိတ်ဖိစီးမှုတွေစိတ်ထက်ကြတာတွေကိုတတ်တာစေတယ်၊အိပ်ပျော်စေတယ်။နောက်ပြီးအပေါ်မှာပြောခဲ့သလိုငါကိုယ်လေးလေးကျင်ခံလုံနိုင်လိုက်တယ်ဆိုတာဒီဒီနေ့အဖို့ achievement တစ်ခုဖြစ်သွားတယ်။အဲ့ဒါကလည်းကိုယ့်ရဲ့ self esteem ကိုတတ်စေတယ်။6တရားထိုင်ပါစိတ်ဆိုတာအထင်အကွက်မရှိရင်ရောက်ချင်တဲ့နေရာကိုရောက်သွားတယ်ခံစားချင်တာကိုခံစားတယ်ဒါကြောင့်သတိလေးကပ်ပြီးထိန်းရပါတယ်ကိုယ်ခံအားမကောင်းရင်ယောဂဝင်လွယ်တယ်လို့ပဲသတိမကောင်းတဲ့စိတ်ဟာလည်းပြုလဲလွယ်တယ်တရားထိုင်နေဆိုတဲ့နေရာမှာဝိပဿနာတရားအားထုတ်ဖို့ထိမဟုတ်ပါဘူးကိုယ့်ရဲ့စိတ်အာရုံတွေကိုတနည်းအားထဲမှာစူးစီးနိုင်အောင်တမာတိကောင်းလာအောင်လုပ်ဖို့ပါပဲသမထပဲဆိုပါတော့ဗုဒ္ဓဘာသာဝင်တွေပဲလှုပ်လို့ရတာမဟုတ်ပါဘူးဘသူမဆိုလှုပ်လို့ရပါတယ်အလေးအကျင့်များလာရင်ကိုယ်စိတ်ကိုပုံမြင်လာမယ်တတိနဲ့ထိန်းလာနိုင်မယ်ရလက်အနေနဲ့စိတ်ခံစားချက်တွေလည်းကျန်းမာလာပါလိမ့်မယ်စိတ်ကျန်းမာရေးလို့ပြောလိုက်ရင်များသောအားဖြင့် positive thinking positive mindset လို့လည်းပြောကြပေမဲ့စိတ်ကပဲအပြူသဘောဆောင်နေလို့မရပါဘူးကို့လို့ရဲ့ကို့အပြူမူတွေကလည်းအပြူသဘောဆောင်ဖို့လိုပါတယ်တနည်းအားဖြင့် positive action တွေလိုအပ်ပါတယ်ဒါကြောင့်စိတ်ပိုင်းဆိုင်ရာကျန်းမာဖို့အတွက်ကို့ရဲ့နေထိုင်မှုပုံစံကိုလက်တွေ့အပြောင်းလဲလုပ်ပြီးစူးစမ်းကြစီခြင်းပါတယ်